ကျင်းမြေရဲ့မှာချောက်စစ်တွေဝင်မိတယ်ကောင်းကင်ကိုမော့ချင်ရင်ရှင်မဘူးပဲလာတယ်ခုဆိုရင်မင်းလေးတယောက်ကြောင့်လေရှာရောတော့မယ်ဟိုစင်ကမင်းပုံစရာမောင်ရင်ွယ်နေတွေလို့ချစ်သူစီတီကိုယူလို့ပြေးလာနေပြီတော့ Yeah.